ရွေးကောက်ပွဲကော်မရှင်က PACE အဖွဲ့ရဲ့လေးလာဆောင်ကြည့်ခွင့်ကိုကန့်သတ်တာကပြည်သူတွေရဲ့ရွေးကောက်ပွဲမှာပါဝင်ခွင့်ကိုပါကန့်သတ်တာလို့လေးလာဆောင်ကြည့်တဲ့အဖွဲ့တွေကပြောပါတယ်။ဒီသတင်းကိုဇေယျချမ်းအင်းပေးပို့ထားပါတယ်ရှင်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲဆိုင်ရာပြည်သူလှုပ်ရှားမှုအဖွဲ့ PACE ကိုရွေးကောက်ပွဲမှာလေးလာဆောင်ကြည့်ခွင့်ရက်ဆိုင်ခဲ့တာပါ။ဒါပေမဲ့အရာဘတ်ဖွဲ့သီးတွေရဲ့တောင်းဆိုတာတွေနဲ့ပြန်လည်ညှိနှိုင်းတာတွေကြောင့် PACE မှာအသင်းဖွဲ့မှပုံရှင်ရှင်တော့စောင့်ကြည့်ခွင့်ပေးမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဘက်ကပြောပါရယ်။ဒီလိုကန့်သတ်ချက်တွေထုတ်တာဟာပြည်သူတွေရဲ့ရွေးကောက်ပွဲမှာပါဝင်ပသက်ခွင့်ကိုပါကန့်သတ်နေတာလို့ PACE အဖွဲ့ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုဝေဖန်ပါရယ်။ဒါဟာစောင့်ကြည့်လိုက်တဲ့ခွင့်ကိုတော့နောက်မေးအောင်လုပ်တယ်လို့ကျွန်တော်ယူဆတယ်။အဲ့လိုပဲယူဆတယ်ကျွန်တော်ကတော့ဆိုတော့သဘောကတော့ဗျာအရင်တုန်းကစောင့်ကြည့်တဲ့ခွင့်မရှိခဲ့တာကိုရှိခွင့်ရှိအောင်လုပ်ပေးခဲ့တယ်အခုကျတော့ရှိနေတာကိုပြန်ပြီးသားမြစ်တဲ့သဘောဖြစ်နေတာရွေးကောက်ပွဲဖြစ်စဉ်အတွက်တော့ဒါကျွန်တော်တို့ဟိုအကြီးမားရဲ့နောက်ပြန်ဆုံးမှုပဲအကြီးမားတဲ့ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲအားနည်းချက်ပဲလက်ရှိအချိန်မှာရခိုင်ပြည်နယ်မှာပြန်လည်စတင်လာတဲ့ COVID-19 ပြဿနာဟာရွေးကောက်ပွဲဖြစ်စဉ်တွေအပေါ်မှာရက်ခတ်တာတွေရှိလာပါတယ်ဒီလိုအချိန်မှာရွေးကောက်ပွဲကော်မရှင်နိုင်ငံရေးပါတီတွေရပ်ဘတ်ဖွဲ့စည်းတွေကတတိထားပြီးစီစီလုံးလုံးဆောင်ရွက်နိုင်မှုလိုတယ်လို့ရွေးကောက်ပွဲစောင့်ကြည့်တဲ့အဖွဲ့အစည်းတွေကပြောပါတယ်ကျကိုဗစ်ဆိုတော့အကုန်လုံးကတော့အခက်အခဲတော့ရှိနေကြတာပေါ့နော်။ဒါပေမဲ့အဲ့လိုမျိုးအချိန်မှာဆိုရင်ကျွန်တော်တို့ကဆက်နေပဲအုပ်စုတွေပေါ့နော်။ဟိုမှာဒီကော်မရှင်ဆိုလဲတတူကိုစောင့်ကြည့်မဲ့ဒါမှမဟုတ်လို့ရှိရင်အလိုပါတီတွေရဲ့ဒီနိုင်ငံရေးအခြေအနေတွေကိုကြည့်မဲ့ဒီစောင့်ကြည့်တဲ့အဖွဲ့တွေကိုပို့ပြီးတော့မှဖိတ်ခေါ်စင်တယ်လို့ကျွန်မအဲ့လိုပဲထင်တယ်။ရပ်ဘတ်ဖွဲ့စည်းတွေနဲ့ပြည်ထောင်စုရေးကောက်ပွဲကော်မရှင်တို့ကြားထဲကမကြည်လည်မှုတွေဟာမဲဆန္ဒရှင်ရှင်စကတ်ချိန်မှာဖြစ်ခဲ့တာလို့ရန်ကုန်တိုင်းရေးကောက်ပွဲကော်မရှင်တာဝန်ရှိသူတို့ကဆိုပါတယ်။မဆန္ဒရှင်စီးရင်မှားယွင်းတာတွေကိုရပ်ဘတ်အဖွဲ့တွေဘက်ကဝေဖန်တာတွေလုပ်ခဲ့ရကနေမကြေလည်မှုစတယ်လို့ဆိုပါရယ်။ဒါပေမဲ့ပြည်ထောင်စုရေးကောက်ပွဲကော်မရှင်ဘက်ကရပ်ဘတ်အဖွဲ့တွေကိုလေးလာဆောင်ကြည့်ခွင့်မကြခင်ပြန်ပေးမှာဖြစ်ပြီးစိုးရင်ကြာမရှိဘူးလို့ရန်ကုန်နောက်ပိုင်းခံရေးကောက်ပွဲကော်မရှင်အဖွဲ့ကတာဝန်ရှိသူကပြောပါရယ်။လူတွေလည်းဟိုဝိုင်းပြီးတော့အစ်ပြည့်တွေဆိုပြောကြတယ်ပေါ့ကွာအဲ့ဒါကြောင့်ပါ။အခုတော့ဒါတော့ကဟိုပြန်ပြီးမဲဆင်းရလေအောက်တိုဘာမတိုင်ခင်လောက်တော့မှပြန်ပြီးမဲဆင်းသူကြီးအရင်ပြန်ကမ်းအဲ့ကြတော့အမှန်နေထွက်လာမှာပါတလားဟုတ်ဟိုဟာပြပါနဲ့ရပ်ဘက်ဖွဲ့စည်းတွေလည်းဟိုဟိုရပ်ဘက်ဖွဲ့စည်းရလိုအပ်တယ်လေတို့ဒီမိုကရေစီကံကမဟုတ်တယ်မလားဟုတ်ဟိုဟာပြပါနဲ့လို့တလားအားလုံးလေးလေးလာခွင့်ပြီးမှာပါတလားပြီးလည်းပြီးနေပါပြီပြီးမှာပါနော်ရပ်ဘတ်ဖွဲ့စည်းတွေကတော့ပြည်တွင်းစောင့်ကြည့်လေ့လာခွင့်သတ်မှတ်ချက်တွေထဲမှာပြည်ထောင်စုရေးကောက်ပွဲကော်မရှင်ကကန့်သတ်တဲ့အသင်းအဖွဲ့မှတ်ပုံတင်ရှိမှရမယ်ဆိုတဲ့စီကံသတ်မှတ်ချက်မရှိဘူးလို့ဆိုပါရယ်လက်တလုံးမှာပြည်သူတွေရဲ့ရွေးကောက်ပွဲအပေါ်စိတ်ဝင်စားတာနဲ့သဘောထားတွေကိုအင်တာဗျူးကောက်ယူရတာ COVID-19 ကြောင့်ခက်ခဲနေတယ်လို့ဆိုပါရယ်ကျွန်တော်ကဇီယာချန်ရေးပါ